အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ mouse ရဲ့ function အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ mouse ကိုကြီးလိုက်တဲ့အချိန်မှာခလုတ်တုံးခုရှိတာတွေ့မြင်ရပါတယ်ဒီခုရအနေနဲ့ခလုတ်တုံးခုကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီဘက်မှာကျွန်တော် left ခလုတ်เนาะဒီဘက်မှာကျွန်တော်ဒီလက်ညှိုးနဲ့နှိပ်ရမှာဖြစ်တယ်လက်ညှိုးပြီး screw wheel เนาะ screw wheel လို့ခေါ်တယ်ဒီကောင်ကကျွန်တော်အလဲကဘိန်းလုံးလေးကို screw wheel လို့ခေါ်တယ်ဆိုတော့ဒီဖက်ညာဖက်မှာခလုတ်တစ်ခုရှိတယ်အဲ့ဒါကို right button လောက်ခေါ်မယ်ဆိုတော့ကဲကျွန်တော်တို့အဲ့ဒါကိုကျွန်တော် left click right click ကိုကျွန်တော်တို့လက်တွေ့ center ပြမယ်ဆိုတော့ကဲဒါလေးကကျွန်တော်တို့ computer ရဲ့ desktop ဖြစ်တယ်ဆိုတော့ကျွန်တော်တို့ desktop ပေါ်မှာ right click နှိပ်လိုက်မယ်ပြီးရင်ဒီလိုလေးပေါ်လာမယ်เนาะ menu လေးပေါ်လာမယ်ပေါ်လာတဲ့နေရာကို refresh ဆိုတဲ့ဟာကိုနှိပ်ပေးလိုက်မယ်ဘာနဲ့နှိပ်လဲဆိုရှင်လက်ညှိုးနဲ့နှိပ်ရမှာဖြစ်ပါတယ်လက်ညှိုးနဲ့เนาะ click ဆိုပြီးမှတစ်ချက်နှိပ်ရမှာဖြစ်တယ် right click เนาะ click right click နှိပ်မယ်ပြီး refresh အပေါ်မှာထောက်ပြီးမှ click နှိပ်မယ် right click နှိပ်မယ် mouse ကိုရွှေ့မယ် refresh အပေါ်မှာရွှေ့ပြီးမှ click နှိပ်မယ်ကဲလိုက်လုပ်ကြည့်မယ်เนาะလိုက်လုပ်ကြည့်မယ် right click refresh mouse ကိုလက်လေးတင်မယ် mouse ပေါ်မှာလက်တင်မယ်ပြီး right click ခောက်မယ်ပြီး refresh လုပ်မယ်ကဲ mouse ကိုဘယ်လိုကင်ရလဲ mouse ကိုကင်တဲ့ပုံလဲကျွန်တော်တင်ပေးပါမယ် mouse ကိုကင်တဲ့ပုံကိုကြည့်ပါတစ်ချက်ကြည့်ပါ right click ဆိုရင် right click ပြီး refresh right click mouse ကိုရွှေ့မယ်ပြီး refresh နေမယ် okay ရမယ်နော်ကဲရမယ်ဆိုရှင်တော့ mouse ရဲ့လှုပ်ဆောင်ချက်က5ချက်ရှိတယ်နော်5ချက်ရှိတယ်ပထမတစ်ချက်ကဘာလုပ်ပေးလဲဆိုရှင် point နော် point လုပ်ပေးတယ်ကဲ desktop ပေါ်မှာရှိတဲ့ icon တစ်ခုကိုထားမယ် Adobe Creative ဆိုတဲ့ဟာကိုညွန်ပြချင်တယ်ထောက်ချင်တယ်ဆိုရင်အဲ့ဒီအပေါ်မှာဒီလိုရွှေ့လိုက်မယ်နော်ဘာမှနှိမ့်စရာမလိုအဲ့ဒါထောက်တာဟုတ်ပြီနော် point လုပ်တာလို့ခေါ်တယ်ဟုတ်ပြီနော်ဆိုတော့ကဲရပြီဒုတိယချက်ကဘာလုပ်လဲဆိုရှင်တော့ဒုတိယချက်က click လုပ်တာပေါ့နော် click လုပ်တာ click ကဘယ်လိုလုပ်လဲဆိုရှင်တော့ကဲလက်ညှိုးနဲ့ click ထောက်ပေးတာပေါ့နော်ခုနတစ်ခါလေးပြပြီး right click နှိပ်ပြီးမှ refresh လုပ်တဲ့ဟာနော်အဲ့ဒါကရပြီဆိုတော့ click ဆိုတာဒီလက်ညှိုးနဲ့တစ်ချက်နှိပ်ပြီးမှနော်လက်ညှိုးနဲ့တစ်ချက် click အဲ့လိုနှိပ်ပြီးမှပြန်လွတ်လိုက်တဲ့ဟာကို click လို့ခေါ်တယ်ဟုတ်ပြီနော်ဆိုတော့ဒီအပေါ်မှာထောက်ပြီးမှ point လုပ်ပြီးမှ click နှိပ်မယ်ဆိုရင်တစ်ချက်ပေါ့ click တစ်ချက်နှိပ်ပြီးမှပြန်လွတ်မယ်ဟုတ်ပြီနော်ရမယ်နော်ဆိုတော့ဒုတိယချက်က right click ပေါ့ဟုတ်ပြီနော် right click desktop ပေါ်မှာ right click နှိပ်မယ်ပြီးရင် refresh လုပ်မယ်နော် right click နှိပ်မယ်ပြီး refresh အပေါ်မှာများလေးရွှေ့ပြီးမှလက်ညှိုးနဲ့ click နှိပ်ချလိုက်မယ်ဟုတ်ပြီနော်အဲ့ဒါက right click ရဲ့ click ရဲ့ဟုတ်ပြီနော်ဆိုတော့ခု double click ပေါ့နော်ဒီ click ကိုလက်ညှိုးနဲ့စက်တက်နဲ့ချက်နှိပ်လိုက်တဲ့ဟာကို double click လို့ခေါ်တယ်ဟုတ်ပြီနော်အဲ့ဒီ double click ကဘယ်လိုမျိုးကိုတုံးလဲဆိုရှင်တော့တခုခုဖွင့်တဲ့နေရာမှာနော်တုံးတယ်ကဲအကေဒီတချင်းကိုဖွင့်ရှင်နေဆိုလို့ရှိရင်တော့နော် double click စက်တက်နဲ့ချက်နော်လက်ညှိုးနဲ့ click စက်တက်နဲ့ချက်နှိပ်လိုက်တဲ့အချိန်မှာဟုတ်ပြီနော်တချင်းလေးဖွင့်လာမှာဖြစ်တယ်ဆိုတော့ကဲနံပါတ်5အချက်ကပါလဲဆိုလို့ရှိရင်တော့ drag လောက်တာဟုတ်ပြီနော်ဒီ click ကိုဖြည့်ပြီးမှ mouse ကိုရွှေ့တာဟုတ်ပြီနော်မလွတ်ရအောင်ဖြည့်ပြီးမှရွှေ့တာဟုတ်ပြီနော်ကျွန်တော်ရဲ့ player ကဒီဖက်မှာရှိတယ်ဒီဖက်မှာရွှေ့ချင်တယ်ဆိုရင်အသားလေး drag ဟုတ်ပြီနော်ဒီအပေါ်ဆုံးကဘားလေးကိုနော်ဖြည့်ပြီးမှဒီနော်ဆွဲတင်နော်ဟိုဘက်ဒီဘက်ဒီလိုဆွဲလို့ရတယ်ဟုတ်ပြီနော်အဲ့ဒါ drag ဟုတ်ပြီနော် play မယ်ဆိုလို့ရှိရင်တော့ရမယ်နော်ဆိုတော့ဒီနေ့အတွက်တင်ခန်းစာကဒီလောက်ပဲဖြစ်ပါတယ်ဆိုတော့မနေ့ဖန်မှာကျွန်တော်တို့ Windows 10အကြောင်းကိုကျွန်တော်တို့ဆက်လက်ပြီးမှတင်ကြားပေးတော့မှာဖြစ်ပါတယ်